စ်ကားဆိုတော့စစ်ကားပေါ့နော်ဒီကားလေးက7ဆန်းကနေရိုက်မဲ့ရုပ်ရှင်ဖြစ်တဲ့7ဆန်းနဲ့ကျွန်တော်နဲ့ဒါဒုတိယမြောက်စုံစည်းခြင်းပေါ့အရှိမတော့ကျွန်တော်ငယ်ပါသေးတယ်ဆိုတော့ရုပ်ရှင်ရိုက်ခဲ့တဲ့ဒါကတော့ဒုတိယမြောက်စစ်ကားနဲ့စုံဖြစ်တယ်ဒီစက်ကားမှာနေတိုးကြော်ကြော်ဘိုးရွှေထူးအဲထူးအောင်နောက်ပြီးတော့ဥပမာနေမျိုးအောင်နေထူနိုင်အောင်ပိုင်ကျော်စောဟိတို့ညီမင်းထက်တို့နဲ့ဒါလူရှင်တော်တွေဟာတာလူရှင်တော်တွေအများကြီးပါတဲ့ရုပ်ရှင်ဖြစ်တယ်ဒီရုပ်ရှင်သည်ကောမဒီယန်ပါတယ်အက်ရှင်ပါတယ်အဗန်ချာပါမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒရမာပါမယ်ပေါ့နော်ဖိသက်ကိုဟိုယတအစုံလေးစစ်ကားဆိုပြီးစစ်တေကြီးတိုက်နေတာမျိုးလည်းပေါ့ဘူးအတုယတအစုံလေးပေးချင်တာပါတယ်အဓိကတော့ရာဂိုင်နှုံးရတော့ကြီးစရာတွေအများကြီးပါမယ်နောက်တစ်ခုအရေးတကြီးပြောချင်တာအဲပြောချင်တာလေးတစ်ခုကပါလဲဆိုတော့ပိသက်စစ်ကားဆိုပြီးတော့တခြားစစ်ကားဆိုတာ ਨੇ တခြားအာယုံကရောက်သွားကြတာရှိရတော့ဟောစစ်ကားဆိုလို့ပါကျွန်တော်ဒီစစ်ကားဒီ policy ကားလည်းမဟုတ်ပါဘူးနိုင်ငံတော်ကားလည်းမဟုတ်ပါဘူးအဲတက်မတော်ရဲ့ခေါင်းချောင်းနေနဲ့လှုပ်ဆောင်ချက်တွေကိုပြမဲ့ကားလည်းမဟုတ်ပါဘူးအဲပိသက်ကိုရည်စရာတွေပြောစရာတွေနဲ့ဘဝအမောတွေပြည်စီပြီးတော့အဲ့ဒီထဲမှာမှအဲတင်ယူစရာကျွန်တော်တို့အတွက်အသင်ခန်းစာရစရာဒီနဲ့အဲ့ဒါတွေကိုချပြမဲ့ရုပ်ရှင်သာဖြစ်တယ်အဓိကတော့ကောမဒီယန်အဗန်ချာပါဟုတ်ရွေချက်ကကျွန်တော်တို့ဒီဒီလူတွေမှာလောဘရှိတယ်လေအဲလောဘဆိုတာကရှိသင့်သလောက်ရှိတာပဲကောင်းတယ်အဲလိုအပ်တာတဲ့လောဘကပိုသွားတယ်ဆိုလို့ရှိရင်အများကြီးပဲဖြစ်နိုင်တယ်မကောင်းတဲ့ကိုယ့်ရဲ့အနာဂတ်အတွက်လည်းမကောင်းတာတွေအများကြီးဖြစ်နေတော့ကိုယ်ပတ်ဝန်းကျင်နဲ့လည်းမကောင်းတာတွေအများကြီးဖြစ်နေတယ်အဲ့တော့အဓိကဒီကားမှာပြောရတဲ့အဲ့လောဘတစ်ခုကြောင့်လူတွေဒုက္ခရောက်ရတဲ့ဟာကိုကျွန်တော်ပြချင်တယ်အဲပြီးလို့ရှိရင်လည်းအဲဒီဇာကားလေးမှာတယောက်နဲ့တယောက်ကျွန်တော်တို့တွေဒီဘာလဲဆိုတော့ဟိုကိုယ်ကြောင့်ကိုယ်ပတ်ဝန်းကျင်ကိုကောင်းအောင်လုပ်မလားအဲကိုယ်ကြောင့်ကိုယ်ပတ်ဝန်းကျင်စိုးသောတာကိုယူမလားပေါ့အဲဒီလိုဟာမျိုးတွေလည်းဒီဇာကားမှာပါမှာပါဒါပေမဲ့ဇာကားတကားကျွန်တော်ဖန်တီးတဲ့အချိန်မှာကျွန်တော်တို့ကသာဒီ message ကိုပေးလိုက်တယ်ဆိုပေမဲ့ပိသက်ကကျွန်တော်တို့ပေးတဲ့ message တွေအများကြီးရသွားတာမျိုးတွေလည်းရှိတယ်။အခါကျတော့ဟိုကြီးတဲ့ Orion ရဲ့ level နဲ့ပဲဆိုင်တာဖြစ်တဲ့တော့ကျွန်တော်ကားလေးမှာတော့အရသာအဆုံပါတဲ့အတွက်အဲ့ပေါ်မှာပိသက်ရဲ့ level နဲ့ပတ်သက်ပြီးတော့သူတို့အတွက်ယူစရာလေးတွေလည်းတစ်ခုမဟုတ်တစ်ခုတော့ရလိမ့်မယ်လို့တော့ကျွန်တော်ပြောလဲပါတယ်ဗျာ။သူတို့ပေါင်းမဲ့ခန်းကန်တာတော့ဒီလူတွေအကုန်လုံးကတော့ကျွန်တော်ကားအတွက်အကုန်လုံးကလိုအပ်တဲ့ဇက်ကောင်နေကြီးဖြစ်တယ်သူတို့ပါဝင်ရတဲ့အခန်းကဏ္ဍသူတို့ပါဝင်တဲ့နေရာတွေမှာတယောက်ချင်းစီတိုင်းတည်လုတ်ပိုင်ခွင့်နေရှိတယ်အဲနောက်ပြီးလို့ရှိရင်တယောက်ချင်းစီတိုင်းတည်အမှတ်ရစရာတွေဖြစ်မယ်တယောက်ချင်းစီတိုင်းတည်လဲကျွန်တော်ဇက်အတွက်လိုအပ်တဲ့ဇက်ကောင်တွေသာဖြစ်ပါတယ်ဟုတ်ပေါ်လေခေတ်နောက်ပြန်ဆွဲတာတော့ကျွန်တော်ဇက်ကားရဲ့ပထမဆုံးအခြေတည်ထားတာဒီ1945ဂျပန်ကိုမဟာမိတ်ကနေမဟာမိတ်တွေနဲ့မြန်မာအဘိုကျော်ဆန်တို့တေတော်လန်ကြီးပျောက်ကြားရေဘော်တွေနဲ့ပြန်ပေါင်းပြီးဂျပန်ကိုတိုက်ထုတ်တဲ့အချိန်45ပတ်ချာလဲအတော်တွင်းကိုကျွန်တော်ယူထားတယ်ယူထားပေမဲ့အဲ့ခေတ်စနစ်တော့ပါတယ်ဒါပေမဲ့အဲ့ထဲမှာပါတယ်ကျွန်တော်ရဲ့ဒီဇက်ကားတဲကစစ်ကားတဲကရွာပေါ့ဟိုရွာဆိုဆိုတဲ့ရွာလေးဒီကျွန်တော်စိတ်ကူးရင်ထားတော့ရွာလေးသာဖြစ်တယ်အဲ့ဒီကအဲ့ရွာမှာနေထိုင်ကြတော့ဒီနေတို့တို့ကျွန်တော်ရွာသူရွာသားတွေဒီလေကျွန်တော်စိတ်ကူးရင်ထားတော့ကျွန်တော်ရဲ့ဇက်ကောင်များလာဖြစ်တယ်။နောက်ပြီးတော့ဒီဇက်ကားမှာဆိုတဲ့ကျွန်တော်အဝတ်စားနဲ့ပတ်သက်ပြီးလို့ရှိရင်ဒါကျွန်တော်အမျိုးသမီးကဒီ costume design နဲ့သူစီစဉ်ပေးတဲ့အချိန်မှာလေဒီအဝတ်စားတွေတဲ့အဲ့ခေအဲ့ခါကသုံးနှစ်သုံးထားရှိတဲ့ခြည်တယ်ခြည်ချမ်းတွေကိုပဲကျွန်တော်ကအခြေခံယူပြီးတော့ဟို uniform လေးဖြစ်အောင်ကျွန်တော်လုပ်ထားတယ်ဒါတွေဒီလေဒီအဝတ်စား design တွေဒီလေကျွန်တော်တို့ရဲ့စိတ်ကူးရင်ထားတဲ့ဟာသာဖြစ်တယ်။အပြည့်သက်ကိုပြောချင်တာဒီဒီဇက်ကားဒီ1945ကိုတော့ရိုက်မှာပဲမှန်တယ်ခစ်အရာမှန်တယ်ဒါပေမဲ့အဲဒီကားမှာပါတဲ့အကြောင်းအရာတွေဒီကျွန်တော်ရဲ့စိတ်ကူးရင်များသာဖြစ်တဲ့အတွက်တချို့တွေကပိသက်ကအများကြီးစဉ်းစားနေမှာဆိုလို့ဟာဟိုဝက်စားတော့မရှိဘူးဒီပစ္စည်းကတော့မရှိဘူးလို့ဘာတွေညာတွေစဉ်းစားနေပိသက်ကြီးအများကြီးကောင်းရှုပ်တယ်အလကားနေတယောက်နဲ့တယောက်အငင်းပွားမယ်အဲ့ဒါတွေခဏမေ့ထားလိုက်ပြီးတော့ကျွန်တော်စိတ်ကူးရင်တွေကဇက်ကောင်လေးနဲ့ကျွန်တော်စိတ်ကူးရင်တွေကရွာလေးတရွာမှာရှိနေတဲ့စစ်ကားကိုလိုက်ပါစီးနင်းဖို့ပဲကျွန်တော်ဖိတ်ခေါ်ခြင်းနဲ့ဘာလို့လဲဆိုတော့ဟိုမှာတော့ကျွန်တော်ဘောဘောကထောဆိုလဲဒါအပြင်မှာတကယ်မရှိဘူးဒါကျွန်တော်စိတ်ကူးရင်ထားတဲ့လူမျိုးတစ်ခုဖြစ်တယ်ကျွန်တော်စိတ်ကူးရင်ထားတဲ့ဇက်ကောင်လေးသာဖြစ်တယ်အဲ့လိုမျိုးပဲဒီစစ်ကားမှာဒီလဲကျွန်တော်စိတ်ကူးရင်တွေကရွာလေးတရွာနဲ့ဇက်ကောင်လေးဖြစ်တဲ့အတွက်တအားကြီးအများကြီးတွေအာအဝတ်စားတွေဘာတွေညာတွေကိုဝီရောတိမဖြစ်ပါနဲ့လို့ဟုတ်ရိုက်ကူးမရက်ကကျွန်တော်10ရက်နေ့ကို10ရက်နေ့စားရိုက်ပါမယ်ဒီလ10ရက်နေ့ကနေနောက်လ10ရက်နေ့ရိုက်ကူးရက်ကကျွန်တော်တလားတတ်မှတ်ထားတယ်ရိုက်မဲ့နေရာတွေကတော့ရေနံချောင်းဖြူပြုံးလွင်တောင်ချိုနောက်ပြီးတော့ကြားပြည်နယ်ဖရူဆိုဒီမော့ဆိုပေါ့ဟုတ်